is a bit shy. တက်တော့ကတ်တယ်မဟုတ်ဘူးလားကတ်တယ်သူပြလိုက်ဒီမှာဘာလို့မတက်တာလဲဟိုတနေ့တွေးပြီးတော့ဟိုဟာဆိုတော့လေစီးတယ်ကျန် Hello အားလုံးမင်္ဂလာပါဒိုလီပြီးခဲ့တဲ့ပတ်စံတွေကဒိုလီတို့ရုံးရဲ့ကန်တင်မှာလောတယ်မမှုရဲ့အိမ်မှာပေါ့နော်ထမင်းစားဖိတ်ထားတယ်သူတို့စနေနေ့ကတော့အိတ်နေပေါ့နော်ဒါပေမဲ့တနင်္ဂနွေနေ့မှာတမင်ချင်းနဲ့အတူသွားဖြစ်ခဲ့တယ်ဖျားချောင်းပြီးတော့ပေါ့နော်ဖျားချောင်းတက်ပြီးတော့နေ့လယ်ပိုင်းလောက်မှာတမင်ချင်းနဲ့ဒီ Care Central မှာဆုံပြီးတော့ဒိုလီသွားခဲ့တယ်ဒီဟိုဟာ Care Central ကနေပြီးတော့ဒိုလီတို့ယထာပေါ့နော်ပါတူ cave ကိုယထာစီးသွားလိုက်တယ်ဘာဖြစ်လို့လဲဆိုတော့ဦးလေးရဲ့အိမ်ကယထာနဲ့နီးလို့ပေါ့နော်အဲ့တော့ Care Central ကနေ all the way to Batu Cave ဒီထားစတိုက်စီးသွားရမှာပေါ့နော် Yeah. Yes. 2:20. Yes. အခုကတော့ယထာဆောင်နေတာယထာရောက်ပြီပေါ့နော်ဒီ KTM ယထာစီးသွားရမှာဖြစ်ပါတယ် KTM ယထာကိုနိုင်ဝက်ကျော်လောက်တနိုင်နီးပါးလောက်စီးရပါတယ်နော်အခုယထာစထွက်ပြီဆိုတော့ဒီလိုတို့သွားမယ်ပေါ့နော်ယထာနဲ့အတူတူတောက်လျှောက်ဒီခီးစဉ်သွားမယ်အဲဒီခီးစဉ်မှာလည်းနှစ်ယောက်သားစကားတွေကပြောမကုန်ရပ်ပင်းပေါ့နော်ပြောမကုန်ဘာတွေပြောလဲတော့မသိဘူး breakfast စားပြီးတဲ့အကြောင်းတွေဖျားเจ้าတက်ခဲ့တဲ့အကြောင်းတွေအဲ့ဒါတွေပြောတာပေါ့နော်စားပြီးပြီလားသူပါစားခဲ့လဲကိုပါစားခဲ့လဲဒီအကြောင်းတွေပြောကြတယ်ရောက်ပါပြီသူရှက်မစားနေတာခုတော့ Batu Cave Station ကိုဒိုလီတို့ရောက်ပြီဆိုတော့ဆင်းမယ်ပေါ့နော်အဲ့မှာတော့ဒီနေ့ကဒီ tourist တွေအများများတယ် weekend လည်းဖြစ်တာကို school holiday လည်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်ပြီးတော့ဦးလေးအိမ်ကို taxi နဲ့ဦးလေးကလာကြိုတယ်ပေါ့နော်ဒိုလီတို့နှစ်ယောက်ကိုအခုအိမ်ကိုရောက်ပါပြီအိမ်မှာဦးလေးမျိုးသမီးကဒိုလီတို့အတွက်ချက်ပြုတ်ပြီးသူကစောင့်နေတယ်ပေါ့နော်အခုဒီမှာရောက်ပြီဆိုတော့စကားတွေပြောကြထမင်းမစားခင်ပေါ့နော်တယောက်နဲ့တယောက်စကားပြောမေးမြန်းအဲ့လိုမျိုးပေါ့ဟာတာတွေလည်းပြောကြရင်ဒီတိုင်းဟိုမိတ္တဟာတော့ဖွဲ့ကြတာပေါ့နော်ဒီမှာကတော့ဦးလေးတို့နေတဲ့ရက်ကွက်မှာကမြန်မာမွတ်စလင်တွေပေါ့နော်မြန်မာပြည်ကမြန်မာမွတ်စလင်တွေအများကြီးရှိတယ်ဆိုတာကိုဦးလေးကရှင်းပြပါတယ်သူတို့ရဲ့ဒီအိမ်နီးနားမှာရှိနေတဲ့သူတွေအများစုပါပေါ့နော်ဆိုတော့ဒိုလီဒီမှာသွားတဲ့အခါမှာဘာလို့နားလဲရလဲဆိုတော့ဒိုလီတို့ကမတူညီတဲ့ background တွေမတူညီတဲ့ culture တွေမတူညီတဲ့ဘာသာရေးနောက်ခံ background ကနေလာပေမဲ့လည်းတယောက်ပေါ်တယောက်နားလည်မှုနဲ့ပေါ့နော်သူတစ်ပါးရဲ့ culture သူတစ်ပါးရဲ့ရိုးရာယဉ်ကျေးမှုဘာသာရေးကိုဒီလိုမျိုး respect ထားတဲ့အလေးအကျင့်မျိုးရှိအောင်အမှုကျင့်မျိုးရှိအောင်နေရမယ်ဆိုတာကိုအနေနဲ့သင်ယူရတယ်ပေါ့နော်။ဘဝဘေးနေရာကပဲလာပြီးဘသူပဲဖြစ်ဖြစ်ဘယ်နိုင်ငံကပဲဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်ဘာသာပိုးကွယ်တာပဲဖြစ်ဖြစ်လူချင်းတယောက်နဲ့တယောက်ပေါ့နော်လေးစားမှုရှိရမယ်လေးစားမှုပြရမယ်ဆိုတာစီးလုံးမှုရှိရမယ်ဆိုတာပေါ့နော်ဒီနေ့ဒီခေတ်လေးမှာသင်ယူရတယ်လေ့လာရတယ်ဘာကြီးပဲဖြစ်နေပါစေပေါ့နော်ဟိုသူတို့ရဲ့အိမ်မှာကိုတွေကိုဖိတ်ပြီးတော့ welcome လုပ်ပြီးတော့ဒီလိုမျိုးကျွေးမွေးတယ်အခမ်းနေဆိုတာကလေဘာပဲဖြစ်ဖြစ်တယောက်နဲ့တယောက်ပေါ်မှာဘာသာတွေမတူလူမျိုးတွေမတူပေမဲ့လေတယောက်နဲ့တယောက်လေးစားခြင်းနဲ့ဒီလိုမျိုးဝေပေးကမ်းခြင်းပေါ့နော်ဒီလိုမျိုး it နေမှာတူတူစားကြတောက်ကြတယ်ဆိုတဲ့အရာကိုနားလည်ရတယ်ပေါ့နော်ပြန်ကန်ဒီမှာတပ်ပုံတွေရိုက်တယ်ပြီးတော့ဒိုလီတို့ကားနဲ့ပဲယထာ station ဘက်ကိုဆက်ထွက်လာခဲ့ပါတယ်အဲ့ဒီကနေမှတစ်ဆင့်ယထာစီးပြီးတော့ဗောနော်တောက်လျှောက်ပြန်သွားတယ်ခေရပြန်ရောက်တဲ့အထိပေါ့ဆိုတော့ဒီခီးစဉ်လေးတော့ခဏသွားခဲ့ပေမဲ့အရင်စိတ်ချမ်းသာပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော် bye bye